ုံးဆွေဟုံးမိသားစုပွားလေးကိုပိုင်ဆိုင်နိုင်မှုမိသားစုသုံးဗိုက်တာဟုံးအားစုကိုတစ်နေ့တစ်လုံးမှတ်မှတ်မိဝဲကြပါစို့မိသားစုတစ်စုလုံးကြမှာပေါ့ဗိုက်တာဟုံးကိုတုံးကြစို့